ตอนนี้ไหนก็ว่าได้ดูดูงงๆว่าล่ะป่ะครับเป็นลงซาป่าว่ามีครับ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 คร
ผมก็บอกว่าเนื้อจุบไว้สิอาทิตย์ตัวบัวดาอาทิตย์ตัวจะดีไปแทนบัวบัวอีกตัวเท่านั้นฉันว่าตัวก็เนื้อจุบไว้สิอู้นี่อะไรวะนี่บัวอะไรบ้างเนี่ยบ้าไม่ได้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 ไ
mới ký này mới nhỉ. ကျွန်တော်ကမမာဘူးဗျကျွန်တော်ကဘယ်တော့မှမမာမယ့်လူသားမဟုတ်ဘူးမားတာတပည့်ကြော်တွေမားတာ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 မားတာတပည့်ကြော်တွေမား
哎，可能我变成他的预备活动赛，八刀吧，反正我也不老怕。那他们都在哪边是用水枪？哎，他那边阿坤，我阿派那。也没有没有。啊，今天宝马里里都进你家吧了啊？嗯，玩火吧？玩火啊！玩火吧！OK, no, Kunan Bueo, Loma, Comet, and Majin, and Yere on the Bame, but we love it. He was young, you know. You know, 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 you快五啊吗？啊，不是吧？李龙干，哪一百？好一百。啊，那么不要。在我的，这个。这也没轮到的，一百百跟他写不来。李龙啊，公贵吗？不能乱轮的啦，跟他一百。乱的。都没弄完了，不比贵了。我就是买的，你那没得买了？好的。包的呀，三百的喽。元朗呀，元朗，这个老朋友，你那的没？都快吧，都快吧。我们没知道，比没知道。哦。快丢吧！快丢吧！丢了没用，快丢！别看丢了，放你玩。不管你了。大家接接不了包了，你看那看那接不了包了。接的接的。嗯。快丢是个呗，哇，搞起来的哇。嗯。别别嘞！别别唠唠去呗。就因那个，你别个塞人老几子嘞？我啥不？我一路别个塞人。哪个？牛尾巴。哎，塞人都好了。嗯，快点！哎，就那碰上来没嘞？怎么了呀？喏，压了，压了！那这里面那边个等的呀？这个困难喏，等的冇，等的呀，你就不会去的。等的冇，千浪千不看一张，只有好好。老话比瓜。没有嘞，有些家伙不干，多嘛没得，跟李林那个人都没有过。我没弄清楚那边。啊？看北面，这灯照到。我们也管理瓜皮瓜，俺来管理瓜皮瓜。皮瓜们得来不？皮瓜，俺多嘛没得，这帮人。你
လောက်လိုင်းနေပေါ်မှာတင်ထားတဲ့ဟာမဟုတ်ကိုစိုးပြေကိုစိုးပြေကျွန်တော်ပြောတာနားမလည်ကိုပေါင်အေးစင်းနေနော်ကိုပေါင်အေးစင်းနေချင်းဝဲထဲမှာဝင်မကျွန်းအဲ့ဒီဘက်ကပေးနေရလေတစ်စက္ကန့်ကနားမလည်အေးစင်းနေကောမဒီအဲ့လိုဖြစ်ပြီလိုင်းညောင်းကိုခဏလေးပြန်ချပြန်ဆွဲလိုက်တော့မှတင်မယ်အဓိကတော့မန်းဟုတ်တယ်တသိန်း600မှာပေးတယ်နော်ဒူးဆဲဘက်မှာလာလာရေဒူးဆဲဘက်မှာညာနေတာနဲ့မတူဘူးမြတ်ဒီဒီဆိုတာအလုံးမရဘယ်လေးမင်းကိုဟိုတယ်မှာထားတာနော်မင်းရလေဟုတ်ပါတယ်အစကြီးပါမဲလာတာပါဘာလို့ဝဲဘလောက်ကြောင့်ဒီဘွားနိုင်တင်နေပြီကွာဘယ်လေးရရဟုတ်မှာဟုတ်ကောင်းနေစရာမပါဘူးသူစမ်းပါလေသူစမ်းပါလေအဲလာလာရေတစ်ဆက်ချောက်ပေးတယ်အဲ့ကွင်းထဲကိုတွန်းချလိုက်တရားဒီပါဟိုကတော့ဟိုပါဒီကရအောင်ဟိုပါဒီကပြည့်ပဲဟိုငါမတော်တော့သားလာဘူးလို့တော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 ့ဘယ်လေရ72ပါမလောင်းလာဘူးငါမသိတိုင်းဘူးလို့မင်းညာဖုံးဆက်ကငါလုံးပါမင်းတွေ့မယ်ဖုံးဆက်ဆိုတော့မဆက်ဘူးမင်းတို့ကောင်နေပြီးရင်မုံမိုးတော့450 300လောက်ပေးနေရတာဟုတ်မိရမှာ27မှာဝင်းမဝင်ထားလိုက်ဟိုမင်းမဝင်နဲ့နိုင်ကွာမင်းတို့ဘောင်ဘလောက်ကြီးခက်ခါဒီပွဲနိုင်ရင်ငါတော်တော်ပြောတယ်ဒီနေ့ကနော်ဘာတော်တော်ကိုမင်းပွဲနိုင်လို့တော်တယ်အဲဆိုပြရမှာပြည့်တယ်ရပိုက်တူတော်ပိုက်တူ27မှာကလေးလေးမဲအမေလေးလေးမဲအဲလေးလေးအားလုံးပါရီဆန်အောင်ပြောရှိတော့ဘူးကျင်းနေတော့ရောက်ကုန်မှာကျင်းနေတော့ရောက်နေပြီလေမင်းတို့တော်စင်တို့ပဲနိုင်မယ်ဆိုရင်အခု16ပေးနိုင်မင်းတို့ယူလေကွာလေနဲ့တော့လာပြီးတော့ဟိုကနိုင်မယ်ဒီကနိုင်မယ်မလုံးနဲ့မင်းသူရဲ့တော်စင်တို့ပဲနိုင်မယ်ဆိုရင်အခု16တော့ဒဲတဲ့တော့မဟုတ်ဘူးယူရရင်ယူဘေးရင်ဟောတယ်လို့တော့ဟိုလူနိုင်မယ်ဒီလူနိုင်မယ်လာမပြောနဲ့ဟေးဟောစကြီးဘေးပြပါကနာလို့ရပါတယ်ဆက်မဘုံမှာဘာလဲဘယ်လိုလုပ်လို့ဒီအဲ့လိုမလုပ်ဘူး70 70လေးဟေးအေးတော်စင်ငါတို့တွေရှုံးရှုံးရမိဟုတ်လားတော်တော်ဒါမှပြရမလားဘေးတော့ဘာဖြစ်လဲကြာကြီးရတယ်ဘယ်လိုလုပ်တော်လည်းမထုတ်ရပါရဲ့ဟောကခွေးလို့ဒီကတော်စင်ပြောပိုင်နေနေဟုတ်ပါလားဟုတ်တယ်ဟုတ်ကဲ့ငါဘယ်လိုလဲနှစ်ပွဲကဘယ်လိုလဲဘယ်လိုကဒီမှာရောက်လာတာလဲဟုတ်ကဲ့ဒါအေးဒီပါကောင်းတာကွာအဲ့သွားပြီသွားပြီချင်းခွင်ချင်းပြဗတန်နဲ့အတူတူပဲမင်းလဲငါလုံးမငါဗတန်မင်းတို့ပြောနေတာကိုမေဖေကျွန်တော်ကားမှာကိုမေဟိုဘက်နေတူဟိုဘက်ဒီဘက်ကားမဲ့ပွဲဒီဘက်ရောက်တယ်အပူရှေ့ကကားတင်းကားမယ်နော်ငါတမ်းမကြားချင်းမင်းတို့ပထွေးတွေပြေးတွေသွားကြည့်သွားအေးစေကောမေဒီကအားကြောင့်ကျွန်တော်တို့ကမတက်ဘူးဒီကောင်းလုံးနဲ့ကြည့်ဟေးဘယ်လိုမှတော့ကောမေဒီညိုးနေအညိုးတွေကြီးအကျပောင်းမင်းကိုညိုးနေတာပဲလေ93ပါကျွန်တော်တို့စော်လူဘက်တွေဆိုတော့ညိုးနေတယ်ကျပောက်စော်နဲ့နတ်တလင်းပဲလေးစော်နဲ့လူနေကြဆိုတော့အခုချိန်မှာဟိုဟာခေါချိုးတက်လီလောက်ယူပေးပါလိမ့်ပါလားမပြောပါနဲ့လိုချင်
ကျွန်တော်ကြိုတင်ငွေလွှဲထားပါနော်ငွေမလွှဲရင်နောက်လို့မရအောင်ကျွန်တော်ကြိုတင်ငွေလွှဲမှ KTV မှာသာကြိုတင်သွားနိုင်မှာနော်ပြီးတော့မှလက်ရှင်းလို့ရတယ်ညဆိုမသွားနိုင်ဘူးပိုင်ဆံမရှိလို့ပြန်စင်နေတယ်ဗျနှစ်ပတ်ဆောင်အောင်မယ်လို့ပြောပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီဖေးလေးနဲ့ယာယီလွှင့်နေရပါတယ်မင်းတို့ကစမ်းတာဆိုတော့အခုမှစခတ်တာလားတော်တယ်ဒီဘွဲကနောက်တစ်ဘွဲရှိတယ်နောက်တစ်ဘွဲအဖိုက်လိုက်ကြရင်ဘယ်လိုဆက်မလဲဆိုတာဟိုဘက်ကနတ်တလင်းပဲလေးအနိုင်ကကောင်းတော့ကောင်းပါပြီဟောပါပြီလေကောင်းတယ်ပဲလေး93ပါနောက်ကမင်းတို့ဂရုဘွဲတာချင်းခတ်နေတုန်းလေဟယ်လိုဟဲ့မလိုက်တော့နဲ့နောက်တစ်ခါချင်းခတ်နေတော့လောင်းလို့ရမယ်ဂရုဖွဲ့ထားလိုက်အဲ့မှာကိုချင်းချင်းရေမှန်ကောမဲ့ကြီးတဲ့လူတွေလောင်းနေတယ်ဆိုတော့ဂရုဖွဲ့ဝေးတယ်ဆိုက်လာတာဆိုက်လာတာပြန်ပါပြစ်ထိုးပါရလောက်တာကွာမင်းမေလင်မို့ငါ့ကိုစောက်ပေါ်ကြီးလို့ပြောတာလို့မှမင်းမေလင်မို့လားအထစ်နဲ့ပြန်ချောင်းပြင်မယ်နဲ့အထစ်ဘက်ကထက်လောင်းအောင်မယ်မင်းတို့အထစ်နဲ့ပြန်ချောင်းဆိုတော့အခုထိုင်းနေရအထစ်ကိုစိန်ခေါ်နေဘာလို့မချလဲငါပဲချနေနိုင်တဲ့လူပဲချနေမင်းတို့ကောင်တွေကတော်စင်းစားပဲလုံးမလုံးဘူးဗျကံမဟိုကချုပ်စားပဲကဘွားသမားတွေနဲ့ကံမလုံးပဲအဲ့လုံးနေဆိုဘွားသမားတွေဆိုထောင်ရခက်ပါချုပ်သမားကမြောက်နေရလက်3ပါဘွဲရကြည့်မကောင်းတစ်ဖက်သက်ကြည့်ပြန်အောင်ဘွဲမစားခင်တော့တော်စင်းတို့ဘက်က18တောင်ပေးနေ18တွေနော်18တွေ10ခွန်နေလားဟုတ်လားဟမ်ဟုတ်လား18တွေ10ခွန်နေပေးနေဟုတ်လို့ဝင်းပြောင်းပါကွာနောက်ကခရူကန်နေဘက်ကတော့မနေကောင်းတယ်လက်3ပါတော်စင်ဟုတ်တယ်ပါအဲတော်လည်းဘူးမဟုတ်ပြဘူးတွဲမဟုတ်တော့ဘယ်မပြေဘူးကိုဟာပြေကိုရဲကြီးထင်တယ်ဒါကလည်းဟုတ်လားကိုဟာပြေကိုရဲကြီးထင်တယ်ဒါကလည်းဟုတ်တယ်ဟုတ်တယ်ဘယ်လောက်လူပြီးပြီလဲဆရာတဲ့ဘာသူလားကိုဟာကိုရဲကြီးဘယ်လေးရဆောင်းယူငမင်းယူလာမယူလာမင်းအမနဲ့တ냐လောက်ပေးလိုက်မနေ့ကအဲ့ဒါဟိုဟာအပြူရီမပြတ်သွားလို့ရှင်အဲ့ဒါဟေးဟောကို11မှာဟောဘယ်လေတော့ကလေးလေးကခတ်လို့မရဘူးဗျာခြေသေးကြီးကျွတ်ထားအထစ်တို့ဥပြောင်းတော့လက်ဆွဲနှုတ်ဆက်တရားမလို့ပြောင်းတဲ့တရားသိတယ်လက်ဆွဲမနှုတ်ဆက်လို့လဲစိတ်မစိုးလက်ဆွဲနှုတ်ဆက်လို့လဲသူကကိုယ်ပါမှန်းဖြစ်မှာဗျာတခြားလူဆိုရင်တော့လက်ဆွဲနှုတ်ဆက်မှာဟောအပိုင်တော့အပိုင်ပွဲပေါ့ဗျာဒါမလို့ကျွန်တော်တို့ဒီနေ့ကပြတ်သားနေဖြစ်သွားတယ်အဲ့ဒီရရလာလေးပြန်ချောင်းပါဘူးပြောင်း14မှတ်ကျော်လို့ဦးပြောင်းဖင်အားမနေနဲ့တော့ဒါရောမဲပါဦးပြောင်းနိုင်ပြီဦးပြောင်းမင်းရရရလေးပဲလေးကျောင်းရကျောင်းအောင်လာတယ်ကောက်ရိုးလွတ်ပတ်ကောက်ရိုးနော်ဟုတ်တယ်မလားရလာပါဦးပြောင်းတော့ဘယ်ဆင်းနာမင်္ဂလာပါဗျာမန်တူရလို့မိမန်တူရလို့ဘောကြီးခနိုင်ဘောလို့ရမယ်နဲ့အတန်လေးရမယ်လားဘောဒီလိုင်းတော့ရအောင်ကျိုးလည်းခံစားပါကွာတဲ့မြင်းပြောနာတယ်
ဟုတ်တန်းကြတယ်ဒီနေ့ဆေးဟုတ်တယ်လေဇေယိုက်မှငါတို့ကဇေယိုက်တွေပညာရှိတွေမှာငါတို့ကဇေယိုက်အတိုင်းပိုင်းလမ်းမရကောင်အဲ့ဒါကိုမင်းတို့ကလာကြည့်နေတယ်ဇေယိုက်မှုဇေယိုက်ပြောတာတော့ငါတို့ဇေယိုက်ကသူများကိုမစော်ကားခဲ့ဘူးကိုဇေယိုက်နဲ့ကိုပဲနေတယ်မင်းတို့သူများဟိုလိုက်ပြီးတော့အပြစ်ပြောတဲ့အထဲမှာမပါဘူးငါငါပဲတို့တော့မရငါပဲယူတို့တော့မရကျွန်တော်တို့ဂျာကြီးကျွန်တော်တို့ပွဲလို့ဖြစ်နေဟိုဘက်ကစားဘက်ကဒီဟိုမပေါဘူးဒီဘက်ကစားဘက်ကပေါ့မယ်ဆိုဟေးအိုင်ပါပြီဟေးဘေးကမ်းပြီခရိုကမ်းပြီဟေးပေးလိုက်ပါတမတ်တလေးပေးလိုက်စိတ်ချမ်းသာအောင်နောက်ဘက်ကြရင်ကြေးထွက်အောင်ပေးလိုက်ထုတ်ချင်ထုတ်ချင်လိုက်ကြည့်နေတာတခြားပေးတွေကြည့်ပါလားနွားရဲ့မင်းနားမလဲဘူးလားဟိုကွဲလေးဆိုရယ်ဗျာတော့မှလူကြည့်တော့ဟိုဟာညာနေမမီတဲ့ရုပ်နဲ့တော်စင်ပုတ်လိုက်ရအောင်ငါကြီးလေတော်စင်ပုတ်လိုက်ပြောင်းနေရအောင်အရှင်းနဲ့နောင်ဘူးဟာစက်တမတ်လေးမပါခဲလေးတို့ကစက်တမတ်တော်စင်တို့ကလေးမပါဟယ်လိုဟိုးဝမ်းဟဟဲ့ဟိုးဒီမှာဆက်တမပါကျွန်တော်ကောင်းတယ်ကျွန်တော်ကောင်းတယ်ရာသာကြီးညံ့တာဟဲ့ဟဲ့ပေးပွဲလေသူတို့မှမရှိတော့တာ144ကျွန်တော်ရဲ့ဥပြောင်းသက်ရောက်တယ်ဖြစ်တယ်ဖြစ်တယ်အဲ့ဝယ်ဖြစ်တယ်အဲ့ဝယ်ဖြစ်တယ်ကြေးကောင်းမှ300လောက်ချမှာဟာစီးသူအောင်နဲ့လေစီးသူအောင်နဲ့လေချုပ်ကြီးနဲ့စားဘက်ကရောစားဘက်ဒီတိုင်းကဘူရောတော့ကြမရှိလို့ကျွန်တော်ကနှစ်ယောက်လာဟုတ်ကဲ့ကိုနေထက်လင်းရေဖြစ်ပြီလို့အိုက်ပွဲဩဖြစ်ပြီညီရတာကွာဖြစ်ပြီအနှစ်ယောက်တော့မရဘူးတပေါက်သက်ပဲကဲဘေးကိုညနေချမ်းပါတဲ့အားချမ်းချမ်းချမ်းညနေချမ်းပါတဲ့မောင်မောင်မောင်တပေါက်သက်တပေါက်သက်ဆိုရင်ချမ်းပါအိုက်ပွဲမောင်းနေသားလေးလေကောင်းတယ်သူပါအညာလေးကောင်းတယ်မမရဘူးအဲ့ဒါကြောင့်များတယ်လေ fight ချုပ်ကြီးတက်များတယ်မရဘူးများတယ်များတယ်များတယ် okay okay ဖြစ်ပြီဘယ်တန်စုစီရမလို့အခု KB ထဲမှာတော့300 300လောက်ရှိတယ်ဟုတ်ကဲ့သူကဟုတ်တယ်39က2နဲ့လွှင့်လာတာပါ39ပိုက်တော့ချင်းစတေဒီယံ2ပါဘယ်လဲဝေဖြူအောင်ဘုန်းကြီးကွာကြားနေရတာအဆင်မပြေဘူးငါလုံးမမင်းတို့အတွက်ဘယ်လိုလုပ်အဆင်ပြေမလဲ3 4 5ရောက်မင်းတို့ကြားဘူးမှမကြားဘူးရအဆင်ခတ်တာနော်တော့ကမင်းတို့နဲ့လာလွှင့်လို့မရဘူးဟုတ်ဖိုက်ပါဘယ်လိုလဲတော့မှာမှာတော့ဘယ်လိုလဲဘယ်လောက်ရှိသွားပြီဟုတ်ပေါက်ရောက်သွားပြီဟုတ်ပါဘူးဘယ်လိုလဲဘယ်လိုလဲတော့တော့လုံးဝမရှိဘူးဟမ်ဖိုင်ဖိုက်ပါဖိုင်ဖိုက်ပါကြမ်းလာတာမဟုတ်ဘူးဒီပြည်ဘာလို့ပါသေးလဲလဲတော့မရှိပါဘူးအဲ့ဒါကဘာလို့လဲဘယ်တော့ဟေးဘယ်ဘယ်ဘယ်မှာလာလဲမလားဘယ်ကဘယ်ကြီးကြီးအောင်ထိုးနေပြန်နေတာနောက်ဖိုက်ပြန်
ဟုတ်ဂျပန်ကရုဏ်ကြီးမပါဘူးဂျပန်ကရုဏ်ကလိုက်လို့နေပါတယ်မပါဘူးဟုတ်ပါဘူးမင်းကလည်းမပြောဘူးဟောလာမှာအလားရမပြောဘူးဟောကိုင်းနေကြတာမြန်မာပြည်အားလူတွေကအလကားရရင်တအားလိုချင်ကြတယ်နော်အခုဟိုကွန်မန့်မှာလည်းအလကားရတော့စဲနေကြတယ်ဟုတ်တယ်ဆိုင်းသူရင်လေငါရှောင်းရင်ပြိတ္တတော်တော်များများငါပြိတ္တန်တအားရှိလို့လေငါပြိတ္တန်ချမ်းသာတာကိုမနာလိုကြလို့ငါ့ကိုရှုံးမှန်ကိုပြောနေကြတယ်မင်းတို့လိုငမွေးတွေရတော့ပဲရမယ်ပြိတ္တန်20 30ကိုမင်းတို့ဘဝကြီးဖြစ်နေတယ်ကောင်နော်ကိုကိုမောင်တတင်းတော့ဝင်ပါ့မယ်ရလူတွေကြည့်ရအောင်ဟင်းဒီဝတ်တောင်းလေးတော့ကောင်းဝိုင်းစစ်ပါဝိုင်းစစ်ပါအခုဒီပွဲခတ်သွားတာဘယ်သူမှမထည့်နိုင်ဘူးကျွန်တော်ပိုက်တန်နေမယ်ကျွန်တော်ဆော့ဖြစ်သွားရတာပိုက်တန်တော့မလွှဲရသေးဘူးညနေကျမှလွှဲရမယ်ပြီးသွားပြီဟဲ့ဝေးတယ်ခုလိုလွင့်ပေးတဲ့ကိုကျေးဇူးပါတဲ့ကျေးဇူးမတင်ပါနဲ့လွင့်ပေးတဲ့လူတွေအများကြီးပဲเนาะလွင့်ပေးကြီးတဲ့လူတွေကိုပဲကျွန်တော်တို့ကကျေးဇူးတင်ရမှာကြီးတဲ့လူတွေများလို့ကြော်ညာတွေရလာတယ်အသင်ပြေးလာတယ်အလွင့်မလိုက်ကွမ်းကွမ်းနဲ့10 point 吗 10 point 吗 10 point 吗 10 point 吗အများကြီးကတ်နေတာမဟုတ်ဘူးအခုများတော့မှ 18,000 နံဝယ်ဘူးရတယ်လားဒီမှာကျတော့အင်ရှီယံမရောင်းလို့ဆိုတော့ဒီတိုင်းပဲပိုက်ဆံလည်းတဝက်ချေပြီးသွားပြီနားလည်းမမပေါ့ဘူးပြီးတော့ပါပြီဗျာနောက်ပါစားပွဲကတော့ဘယ်လေးနဲ့လေးတို့နိုင်တော့ဘယ်နဲ့တလင်းပယ်လေးတို့နိုင်တော့ပါရဲ့နော်ဟောစီလာနဲ့နဲ့တလင်းပယ်လေးတို့အာကာပြန်ကြီးဟုတ်ကဲ့အားလုံးပဲကျေးဇူးများကြီးတင်ပါတယ်နောက်ထပ်အဖိုက်အနိုင်ပွဲလေးလည်းအားပေးကြပါဦးနော်ကျွန်တော်ပေးလေးကိုလည်း like and share လေးလုပ်ပေးကြပါဦးနော်အားလုံးပဲကျေးဇူးများကြီးတင်ပါတယ်